မင်္ဂလာပါရှင်။2015ခုနှစ်အေပီလဆရုပ်ထားဘက်အတွက်RFA ရုပ်သံသတင်းမဂ္ဂဇင်းစီစဉ်ကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မဟိမာစုပါ။အပတ်စဉ်သတင်းမဂ္ဂဇင်းစီစဉ်ကိုမြန်မာစံတော်ချိန်ည၈:၃၀မိနစ်ကနေဒီစီစဉ်ကိုပဲတနင်္ဂနွေနေ့တနင်္လာမနက်9:00မှတကြိမ်နေ့လယ်တနင်္လာမှတကြိမ်ပြန်ပြီးထုတ်လွှင့်သွားမှာပါ။ ဒီတစ်ပတ်အစီအစဉ်မှာတပတ်အတွင်းထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုအရင်ဆုံးထုတ်လွှင့်ပေးမှာပါ။အဲ့ဒီနောက်ဖက်စီခံထားရတဲ့အကြောင်းအရာတွေကိုလက်ပတ်မြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့တဲ့အကြောင်းနဲ့အကြောင်းသားမိဘတွေရဲ့ပြောကြားချက်တွေအကြောင်းသတင်းပေးပို့ချက်တွေကိုထုတ်လွှင့်မှာပါ။သတင်းစာဆရာကြီးဦးဝင်းတင်ကွယ်လွန်ခြင်းတစ်နှစ်ပြည့်အခမ်းအနားကိုအေပီလ၂၁
season go pritat twi shu sa ya ma ba shin ဒီတစ်ပတ်အတွက်ပထမအဆုံးစီစဉ်ဖြစ်ပြီးခဲ့တဲ့သတင်းပတ်တွင်ထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုထုတ်လွှင့်ပေးပါမယ်ရှင်။ဝပီသွေးစည်းညီညွတ်ရေးတက်မတော် UWSC ဌာနချုပ်မှမေလ၁ရက်နေ့ကစတင်ကျင်းပမယ့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ညီလာခံကို MNDAA ကိုကန့်တက်မတော်ရခိုင်တက်မတော်အာရကန်အာမီနဲ့တအောင်းလူမျိုးရေးတက်မတော် TNL တက်ရောက်မယ်လို့သိရပါတယ်။ညီလာခံတက်ရောက်မဲ့အကြောင်းဒီအဖွဲ့၃ဖွဲ့စလုံးကအကြောင်းပြန်ထားတယ်လို့ UWSC ပြောရေးဆိုခွင့်ရှိသူဦးအောင်မြင့်ကပြောပါတယ်။ပန်ဆန်းမြို့မှာ၃ရက်ကြာကျင်းပမယ့်အဒီညီလာခံမှာမြန်မာနိုင်ငံရဲ့အခြေအနေနဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးသဘောတူစာချုပ်မူကြမ်းအပေါ်တုံးသက်ဆွေးနွေးကြမယ်လို့ဆိုပါရယ်ညီလာခံတက်ရောက်ဖို့အတွက်ကချင်လွတ်မြောက်ရေးတပ်မတော် KIA မွန်ပြည်သစ်ပါတီရှမ်းပြည်တောင်ပိုင်းတပ်မတော် RCSS SSC ရှမ်းပြည်တိုးတက်ရေးပါတီ SSPP SSC NDAA မိုင်းလာအဖွဲ့အပါအဝင်လက်နက်ကိုင်အဖွဲ့၁၂ဖွဲ့ကိုဖိတ်ကြားထားတယ်လို့သိရပါရယ်ရှင်စကိုင်းတိုင်းလက်ပရောင်းတောင်ဒေသကမိုးကြိုးပြင်အလဲရွာသူဒေါခင်ဝင်းတနက်ထီမှန်သေဆုံးမှုနဲ့ပတ်သက်ပြီးဆလင်းကြီးမြို့မှာရေစခန်းကဒူရဲမှုတန်းနိုင်ကတရက်လိုလှုပ်ပြီးလူသတ်မှုနဲ့အမှုဖွင့်လိုက်ပါတယ်။သေဆုံးသူဒေါခင်ဝင်းရဲ့မိသားစုဝင်တွေနဲ့ရှင်နေတွေကအမှုဖွင့်တာကိုလက်မခံပဲဒူရဲမှုကအမှုဖွင့်လိုက်တာပါ။ဆလင်းကြီးမြို့နယ်တရားရုံးကဒေါခင်ဝင်းဟာမြန်မာနိုင်ငံရဲတပ်ဖွဲ့ကပစ်တဲ့တနက်တရားကြောင့်သေဆုံးတာဖြစ်ကြောင်းပြီးခဲ့တဲ့ဧပြီလ9ရက်နေ့ကအမိန့်ချခဲ့တာကြောင့်ရေစခန်းကလူသတ်မှုအဖြစ်အမှုဖွင့်လိုက်တာဖြစ်ပါတယ်ရှင်။ဒုတိယအကြိမ်ကျင်းပမဲ့6ဝင်ဆိုင်တွေ့ဆုံပွဲကိုလာမဲ့မေလဇန်းမှာကျင်းပနိုင်မယ်ရှိကြောင်း NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကပြောလိုက်ပါတယ်။ဧပြီလ22ရက်နေ့ကကျင်းပတဲ့ NLD ဗဟိုအလုံးမှုဆောင်အစည်းအဝေးမှာပထမအကြိမ်6ဝင်ဆိုင်တွေ့ဆုံဆွေးနွေးပွဲနဲ့ပတ်သက်ပြီးရှင်းပြရမှာဒေါအောင်ဆန်းစုကြည်ကအခုလိုထည့်သွင်းပြောကြားခဲ့တာပါ။NLD ဗဟိုအလုံးမှုဆောင်အစည်းအဝေးမှာလာမယ့်2015ရွေးကောက်ပွဲအောင်နိုင်ရေးလုပ်ငန်းစဉ်တွေနဲ့ကိုယ်စားလှယ်လောင်းအရေးချင်းသတ်မှတ်ရေးကိစ္စတို့ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်။6ပွင့်ဆိုင်ဆွေးနွေးပွဲမှာတိုင်းရင်းသားကိုယ်စားလှယ်အဖြစ်တက်ရောက်ခဲ့တဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်ဟာ SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကိုကိုစားမပြုကြောင်း SNLD ကဧပြီလ22ရက်နေ့နေ့စွဲနဲ့ကြေညာချက်တစ်စောင်ထုတ်ပြန်ပါတယ်။6ပွင့်ဆိုင်ဆွေးနွေးပွဲရလဒ်နဲ့ပတ်သက်လို့တိုင်းရင်းသားတွေကိုရှင်းပြပြီးသွားပြီဆိုပြီးတွေ့ဆုံမေးမြန်းခန်းတစ်ခုမှာဒေါက်တာအေးမောင်ကဖြေကြားခဲ့တဲ့အပေါ် SNLD ကအခုလိုကြေညာချက်ထုတ်ပြန်လိုက်တာပါ SNLD နဲ့ဒေါက်တာအေးမောင်တစ်ခါမှတွေ့ဆုံဆွေးနွေးခဲ့တာမရှိဘူးလို့ဆိုပါတယ်ဒါကြောင့်6ပွင့်ဆိုင်ဆွေးနွေးပွဲမှာတိုင်းရင်းသားတွေဘက်ကသဘောတူထားတဲ့စကားလုံးတွေကိုသာပြောခဲ့တယ်ဆိုတော့ဒေါက်တာအေးမောင်ရဲ့ပြောကြားချက်ဟာSNLD နဲ့လုံးဝသက်ဆိုင်မှုမရှိကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။2015ခုနှစ်အထွေထွေရွေးကောက်ပွဲမှာပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကမဲဆန္ဒနဲ့အလုံးမှာလွှတ်တော်ကိုယ်စားလှယ်လောင်း1100ကျော်ဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်။လွှတ်တော်ဥက္ကဋ္ဌ2ဦးနဲ့ဝင်ကြီးတွေဒုတိယဝင်ကြီးတွေအပြင်လက်ရှိလွှတ်တော်ကိုယ်စားလှယ်ဖြစ်နေသူတွေကိုဦးစားပေးပြီးရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ဖို့အဆိုပြုထားကြတယ်လို့ပါတီဗဟိုကော်မတီဝင်ဘူမှုတင့်စောကပြောပါတယ်။ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဟာလက်ရှိလွှတ်တော်အသီးသီးမှာကိုယ်စားလှယ်882ယောက်နေရာရရှိထားတဲ့ပါတီလည်းဖြစ်ပါတယ်ရှင်။2015ခုနှစ်မာတင်အန်နယ်စ်လူအခွင့်ရေးစုအတွက်စကားတင်3ဦးရွေးချယ်ရမှာမြန်မာနိုင်ငံကလူအခွင့်ရေးလှုပ်ရှားသူရှင့်နေဦးရောဘတ်ဆန်းအောင်ကိုထည့်သွင်းရွေးချယ်လိုက်ပါတယ်။ Amnesty International, Human Rights Watch အစရှိတဲ့နိုင်ငံတကာလူအခွင့်အရေးအဖွဲ့ကြီး၉ဘွဲကကမကဋ္ဌပြုရွေးချယ်မဲ့ဒီစုဟာလူအခွင့်အရေးနဲ့ပတ်သက်လို့ကိုယ်တိုင်ချင်းချောက်ခံနေရပေမဲ့ဆက်လက်လှုပ်ရှားနေသူလူအခွင့်အရေးချိုးဖောက်ခံရတဲ့သူတွေကိုအကူအညီပေးနေတဲ့သူအစရှိတဲ့စံတွေနဲ့ရွေးချယ်ခဲ့တာဖြစ်ပါတယ်။ဦးရောဘတ်ဆန်းအောင်ဟာလူအခွင့်အရေးချိုးဖောက်မှုတွေကိုတိုက်ပွဲဝင်ခဲ့သူ
ကလေးစစ်သားအရေးလက်ပရောင်းတောင်အရေးငြိမ်းချမ်းစွာဆန္ဒထုတ်ဖော်သူတွေကိုဖမ်းဆီးမှုမြေသိမ်းခံတောင်သူတွေအရေးကိစ္စတွေကိုတရားဥပဒေနဲ့အညီရင်ဆိုင်ခွင့်ရရှိရေးအတွက်ရှင်းလင်းလိုက်ပေးနေသူဖြစ်တယ်လို့ Human Rights Watch အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင် ရုံမြင့်တန်ညာစီစဉ်တွေကိုကြည့်ရှုနေရတာပါအခုဆက်ပြီးသတင်းဆောင်းပါးတွေအပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးမှာပါတာယာဝတီအကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ကျောင်းသားတွေနဲ့ဝန်းရံကြတဲ့ပြည်သူတွေကိုလက်ပံမြို့နယ်တရားရုံးမှာဧပြီလ23ရက်နေ့ကရုံးထုတ်စစ်ဆေးခဲ့ပါတယ်မတ်ပြုံးမှုမှုစင်ကတင်ပြထားပါတယ်ရှင် လက်ပံသပိတ်စခန်းဖြိုခွင်းခံရပြီးဖန်စီထင်းသိမ်းခံရတဲ့ចောင်းသူចောင်းသားတွေနဲ့သူတို့ကိုကူညီခဲ့ကြသူတွေကိုဒီနေ့လက်ပံမြို့နယ်တရားရုံးမှာ၄ချိန်မြောက်ရုံးထုတ်တာဖြစ်ပါတယ်။လာမယ့်ဧပြီလ30ရက်နေ့မှာတာယာဝတီတရားရုံးမှာရုံးပြောင်းပြီးရုံးထုတ်စစ်ဆေးဖို့အမိန့်ချမှတ်လိုက်ပါတယ်။ဖန်စီခံရတဲ့ចောင်းသူចောင်းသားတွေကိုနေရာအနှံ့တရားစွဲတာမလုပ်သင့်ကြောင်းလက်ပံသပိတ်စခန်းဖ
ဒီတစ်ပတ်အတွက်ပထမအောင်ဆုံးစီစဉ်ဖြစ်ပြီးခဲ့တဲ့သတင်းပတ်အတွင်းထူးခြားတဲ့နာစစ်အောင်ကပြောပါတယ်။ကျွန်တော်တို့ဟိုနေရာဆွဲတည်နေရာဆိုရင်ဘုပတ်ချက်လဲဆွဲလာတော့ဟိုမသိတော့ဒါဒီအားလုံးကစကားဥက္ကုံမတရားတွေတောင်းခိုင်းပေါ်လာတယ်တပိတ်ကနေပေါ်လာတယ်နောက်ဆက်တဲ့ပြောစရာတွေဖြစ်တဲ့အတွက်ဒီအားလုံးတယုံနဲ့မှာတရားတွေကိုယ်တိုင်မှာဆွဲလာတော့တင့်တော်လိမ့်မယ်ကျွန်တော်
ကျွန်တော်တို့ကဒီအာနာရရှိတဲ့လောက်တာမဟုတ်တော့ပုဂ္ဂိုလ်တူတူတယောက်ပြောကြရတဲ့လောက်တာလည်းမဟုတ်ဘူးဗျအဲ့အတွက်ကျွန်တော်တို့လေးပြကျွန်တော်လုံနေတယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီအာနာရရှိတဲ့လောက်တာမဟုတ်တော့ပုဂ္ဂိုလ်တူတူတယောက်ပြောကြရတဲ့လောက်တာလည်းမဟုတ်ဘူးဗျအဲ့အတွက်ကျွန်တော်တို့လေးပြကျွန်တော်လုံနေတယ်ဗျကျွန်တော်ဘေးရပဲပဲကျွန်တော်စိုက်ရင်ဆိုင်က
ပြီးခဲ့တဲ့မတ်လ၁၀ရက်နေ့ကမြို့သားပညာရေးဥပဒေကိုတပိတ်မောက်တဲ့အကြောင်းသူចောင်းသားတွေကိုလက်ဗရန်မြို့မှာရဲတပ်ဖွဲ့ကအကြမ်းဖက်ဖြိုခွဲပြီးចောင်းသူចောင်းသားတွေနဲ့ဝင်းရံသူ၁၂၀ခန့်ဖမ်းဆီးထိန်းသိမ်းထားတာဖြစ်ပါတယ်။အဲ့ဒီအထက်ကအမှန်တကယ်ចောင်းတက်နေတဲ့ចောင်းသူចောင်းသား၂၈ဦး၊လက်ဗရန်မြို့ကစကိုးဦး၊မင်းလာမြို့ကတဦး၊တရင်နောက်နှစ်ဦး၊စုစုပေါင်းအယောက်
ဒီတစ်ပတ်အတွက်ပထမအောင်ဆုံးစီစဉ်ဖြစ်ပြီးခဲ့တဲ့သတင်းပတ်တွင်ထူးခြားတဲ့နာစစ်အောင်ကပြောပါတယ်ဖမ်းဆီးထားတဲ့ចောင်းသားចောင်းသူတွေကိုလက်ပံမြို့နယ်တရားရုံးမှာအပြည်လာ23တုံးရက်နေ့ကရုံးထုတ်စစ်ဆေးခဲ့ရမှာចောင်းသားမိဘတွေနဲ့ဆွေမျိုးသားချင်းတွေရဲ့ပြောကြားချက်တွေကိုကိုတိဟာထွန်းကတင်ပြထားပါတယ်ရှင် တရားဥပဒေအကျဉ်းထောင်မှာဖမ်းဆီးထားတဲ့ចောင်းသူចောင်းသားတွေကိုဒီနေ့ရုံးထုတ်စစ်ဆေးခဲ့ပြီးမိဘတွေဆွေမျိုးသားချင်းတွေကိုတွစ်ဆုံခွင့်ပေးခဲ့ပါတယ်ចောင်းသူចောင်းသားတွေရဲ့မိဘတွေကသူတို့အသားသမီးတွေဟာအကျန်းဖက်သူတွေမဟုတ်ဘဲဒီမိုကရေစီပညာရေးကိုတောင်းဆိုကြသူတွေဖြစ်တဲ့အတွက်အမြန်ဆုံးလွတ်ပေးဖို့တောင်းဆိုကြပါတယ်ကလေးတွေတောင်လုပ်စရာမလိုဘူးသူတို့တွေလောက်ရမယ်ပြည်
ไม่ใช่นะอีพีเดียวตัวสุดไปบุ๋นเนาะตัวรถด้วยเล็กแค่แค่ละเนาะมีบ้านเล็กแค่แค่ละเว้ยเนาะตัวไปบุ๋นไปเยอะเลยถ้าหูในงานเราป้องกันมุ่งเรื่องมโหเนาะยุทธาจินยาอีจ้องไปบุ๋นตัวว่าจ้องสูบไปอ่ะโหละไอ้ยาพามันไม่ใช่นะอีพีเดียวตัวมีอันต้องรถไปบ้านสัวด้วยเล็กแค่แค่เสียดูเล็กแค่แค่เนาะมีบ้านเล็กแค่แค่เนาะไอ้แค่แค่เดียวว่าจะไปบ้าน
Lashi, Tayari, Gentleman, Pansi Tare, Jangu Jangarine, Wayne, Pizu Susu Bankunasego, Pansi Tain Tabi, Nangano, Ajinio Piasimu, Pizu Wene, Najinzimu, Layamu Sare, Poma, Nagune, Tiasu Tara Pibare. So ya, Lito, Pinya Sine, Puyen Pianle, Nangalon Sayakunye, and an Iane, Changa Kondanui, Libuan Sain Twisson Suni Roma, Twema Changa Pizuigo, Jim Yubu, Tabotuni Kajavare. So, Yanine, Eddie, the bottom of the sound table, Jama, Miba, we got down to Javare. And the Eta, Losam Goma, and the Kongare. And the Tina, Pippin Jamley, the Lugate, and the Tabaka, Mamari. Now, I live with Angadio, so I began a table with Lurero, and did it him at it. ဖန်စီထားတဲ့ចောင်းသားចောင်းသူတွေကိုတရားမဝင်စီတန်းလှည့်လှည့်ခြင်းဆိုင်ရာပုံမှာတရားမဝင်လူစုလူဝေးပြုလုပ်ခြင်းဆိုင်ရာပုံမှာစတဲ့ပုံမှာတွေနဲ့ကျန်ကုန်မန္တလေးတိုင်းဒေသကြီးအတွင်းကမြို့နယ်တွေကလည်းအမှုဖွင့်တရားစွဲဆိုထားတာတွေရှိနေသေးတယ်လို့သိရပါတယ်ခင်ဗျာ Amuda democracy, a pojo, the barbary, a pewing hound, the densa siagi, uwen den, quelongin, the nippy a canago, shango mu, shrigo nine lemon mashi de, don't win Nancy Kamama, it be like Nasati and Niga, you look about it. A canama, don't send suji, Dura Utin une, go mingo nainuga, a media cigari, yoga javare, go jaws all wing at the mia tavaration. Muda democracy, a pojo, the barbary, a pewing hound. တရင်စာဆရာကြီးဟန်တာဝဒီဦးဝင်းတင်ဟာပြီးခဲ့တဲ့နှစ်ဧပြီလ22ရက်နေ့ကကွယ်လွန်ခဲ့တာဖြစ်တဲ့အတွက်ဒီနေ့နဲ့ဆိုတနှစ်ပြည့်ပြီဖြစ်ပါတယ်ဆရာကြီးဦးဝင်းတင်ကွယ်လွန်ခြင်းတနှစ်ပြည့်အခမ်းအနားကိုဒေါအောင်ဆန်းစုကြည်ဦးတင်ဦးစတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေလှုပ်ဖော်ကင်ဘက်တွေရှစ်သက်ရှစ်မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူဖွဲ
တင်ဟာဒီမိုကရေစီရဲဘော်ဖြစ်တယ်လို့ဂုံပြုစကားပြောကြားခဲ့ပါတယ်။ဆရာကြီးဦးဝင်းတင်ကိုဒီမိုကရေစီရဲဘော်တယောက်အနေနဲ့ဂုံပြုခြင်းပါတယ်။ခေါင်းဆောင်တယောက်အနေနဲ့မဟုတ်ဘူးရဲဘော်တယောက်အနေနဲ့ခေါင်းဆောင်နဲ့ရဲဘော်ဆိုတာမတူဘူး။ခေါင်းဆောင်ဆိုတာအမိတ်ပေးမယ်ထိတ်ကနေပြီးတော့လုပ်မယ်ဦးဆောင်မယ်ရဲဘော်ဆိုတာနေ့သတူဝအလုပ်တွေကိုအောက်ခြေသိမ်းလုံးနိုင်တဲ့အရေးချင်းရှိတဲ့ပုံကိုယ်တွေကိုကျမရဲဘော်လို့သတ်မှတ်ပါတယ်။တကယ်တော့ခေါင်းဆောင်တွေဆိုတာရဲဘော်တွေမရှိဘဲနဲ့မရှိနိုင်ပါဘူး။ဦးဝင်းတင်ဟာအဖွဲ့အစည်းနဲ့လောက်ကံရမှာသူ့သဘောထားထက်အဖွဲ့အစည်းရဲ့သဘောထားကိုအမြဲလေးစားလိုက်နာသူဖြစ်တဲ့အတွက်ဒီမိုကရေစီရင့်ကျက်သူဖြစ်တယ်လို့နာယကဦးတင်ဦးကပြောပါတယ်။တကယ်တော့အဖွဲ့အစည်းနဲ့လောက်တော့မယ်ဆိုလို့ရှိရင်သူ့ရဲ့ယုံကြည်ချက်ကိုအသာပေးထားပြီးတော့အဖွဲ့အစည်းသဘောအရဒီမိုကရေစီစနစ်ပေါ်မှာမူတည်ပြီးတော့ဟာဒီကျန်းကျန်အောင်မြင်အောင်အထူးဖြင့်ဒေါက်အောင်ဆန်းစုကြည်နဲ့ပတ်သက်တဲ့အောင်မြင်အောင်မြင်ကြောင့်ကိုတခါတည်းအတိုင်းမှတ်မှတ်သူယုံကြည်ချက်ကိုအသာပေးထားပြီးတော့တကယ်အောင်မြင်အောင်အဖွဲ့ကဆုံးဖြတ်ချက်အားလုံးကိုအောင်မြင်အောင်လောက်ကန်ပေးသွားမယ်ဆိုတဲ့စိတ်ဓာတ်နဲ့လောက်သွားတဲ့ပေးသွားတဲ့စိတ်ဓာတ်ဟာအင်မတန်မှဒီမိုကရေစီကိုရင့်ကျက်စေတဲ့စိတ်ဓာတ်မျိုးဖြစ်ပါတယ်တော်မလို့သူကအမှန်မှပဲကျွန်တော်တို့စာပြူတဲ့ပုဂ္ဂိုလ်ချီရွတဲ့ပုဂ္ဂိုလ်ဒီနိုင်ငံအတော်နဲ့အတွက်ပဲသူကျွန့်ကျင်ရဘာသာရနဲ့ပတ်သက်ပြီးလုပ်ခဲ့သွားတဲ့နေရာမှာအတော်ကိုအပြည့်အဝဖြည့်ဆွန်းသွားတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုကျွန်တော်လေးနည်းနည်းကုန်ပြတာဖြစ်ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုတီထောင်စဉ်ကလေးကဆရာကြီးဦးဝင်းတင်နဲ့လက်တွဲလှုပ်ကန်ခဲ့တာဖြစ်ကြောင်းသူဟာအလုပ်ကိုအမြဲလေးစားသူဖြစ်ကြောင်းဒေါက်ဆန်းစုကြည်ကပြောပါတယ်ဆရာကြီးဦးဝင်းတင်လိုလူတိုင်းမလုပ်နိုင်ပေမဲ့ဆရာဆန်နမူနာကိုအားလုံးယူကြဖို့ကိုလည်းဒေါက်ဆန်းစုကြည်ကတိုက်တွန်းခဲ့ပါတယ်လူတိုင်းဟာသတင်းစာဆရာကြီးဖြစ်နိုင်မှာမဟုတ်ပါဘူးလူတိုင်းဟာလည်းဆရာလူစာရေးဆရာကြီးဖြစ်နိုင်မှာမဟုတ်ပါဘူးလူတိုင်းဟာလည်းဆရာလောက်အနစ်နာခံနိုင်မှာမဟုတ်ပါဘူးသို့တော်ညာလည်းဆရာရဲ့စာနမူနာတွေကိုကြည့်ပြီးတော့ကိုယ့်ကိုယ်ကိုအကောင်းဆုံးဖြစ်အောင်ကိုယ့်ကိုယ်ကိုအကောင်းဆုံးဒီမိုကရေစီရဲဘော်တယောက်ဖြစ်အောင်လို့ကြိုးစားနိုင်မယ်လို့ကျွန်မထင်ပါတယ်ဆရာကြီးဦးဝင်းတင်ကိုအာနာရှင်တွေကတော့လေးစားရတယ်လို့88မျိုးဆက်ငိမ့်ငိမ့်နဲ့ပွင့်လူးလူဖွဲ့စည်းကောင်းဆောင်ကိုမင်းကိုနိုင်ကပြောပါတယ်လက်နက်ကအဖွဲ့စည်းတွေရဲ့ပခုံးပေါ်မှာအပွင့်တွေအခက်တွေအတုံးတွေတင်ထားတဲ့လူတွေအများကြီးကအကျဉ်းသားပြောက်ကိုဘာလို့တလောက်ကြောက်နေရလဲဆိုတာကျွန်တော်တွေးမိတယ်သူ့မှာရှိတာအမှန်တရားနဲ့တစ္ဆာတရားပဲရှိတယ်အဲ့ဒါတစ်ခုတည်းနဲ့သူခုခံထားတာ
Lenakan, a pretty bondonga. Gonzo, a miadiga, a jigan yadoha. Who went in his solution? So you in John John Moody net. Throw back on the bill, not so dumb and be your Maya yaw, but Joe, you got out, General Tuyare. Daha, General Rodo, Lenin Macaine, Amandia, Atene, Jetty, be your type where we are a young guy at Ludi, a tweddle, the get Namuna Gome, who owned it. To go, Moonie, Moonie. Tune, yes, I had a poesy. Take Baini ha, take Didi ha, Baba Uendingo, Moonie, Moonie, Davi met. Malays have any of my new. ကျွန်တော်ကောင်းကောင်းသိခဲ့ရတယ်။ဘာဖြစ်လို့လဲအမတန်ယာရုကြီးတဲ့ထောင်လိုင်းကြီးတွေကအစကျွန်တော်တို့နဲ့စကားပြောရင်ဘဝဦးဝင်းတင်ကိုမလေးမစားဘလို့မှထားလို့မရဘူးဆိုတော့သိထင်ရှားတယ်။ဦးဝင်းတင်ဟာရဲရဲတောက်စိတ်ဓာတ်ကြံ့ခိုင်တဲ့သူတယောက်ဖြစ်တယ်လို့လုတ်ဖို့ကင်ပဲဖြစ်တယ်။တင်းင်းစားဆရာကြီးဦးမိုးသူကဒီနေ့အခမ်းအနားတက်ရောက်လာစဉ်ပြောပါတယ်။ဦးဝင်းတင်ကြောင့်တော့
ဆက်လုပ်နေရတာပေါ့နော်ဆက်လုပ်နေရဘဝတို့ကတကယ်တမ်းကသူ့လောက်ကျွမ်းဆောင်နိုင်တဲ့အင်အားမရှိတော့လဲသူ့လုံးရတဲ့ဆက်လက်ဆောင်ရနေရတာပေါ့ဘုန်းတော်ဘုန်းနာပါပဲဆရာကြီးဦးဝင်းတင်ကွယ်လွန်ခြင်းတနည်းပြအခမ်းအနားကိုရန်ကုန်မန္တလေးပြီးစတဲ့မြို့ကြီးတွေအပြင်ပြည်တွင်းမှာမကပြည်ပမှာဆရာကြီးကိုချစ်ခင်လူစားသူတွေကဆရာကြီးဝတ်ဆင်ခဲ့တဲ့အပြာရောင်အင်ဂျီတွေဝတ်ပြီးဂုံပြ
ဆန်နေနေ့တိုင်းထုတ်လွှင့်နေတဲ့အာရှသတင်းမြင်ကွင်းဆောင်အစီအစဉ်ကိုရှုစားရမှာပါအာရ်အက်ဖီဝိုင်းတော်သားကိုခမောင်စုံမင်းကအစီအစဉ်တင်ဆက်ထားပါတယ်ရှင်အာဒီယုံမြင့်တန်ကြပေးသမ्या မင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမယ့်အာရှသတင်းမြင်ကွင်းဆောင်ခန္ဓာကိုစတင်ပါမယ်ပထမဆုံးထိုင်းမြန်မာဆက်ဆက်သတင်းကိုပြောပါမယ်တဝဲအထူးစီးပွားရေးဆောင်စီမံကိန်းလုပ်ငန်းတွေက
Yinimyonamet, the Bodu Sajo Kugo, Italian Tain Gomine, Rojana, Taine, Japan, Pesa Gomni Rija, Majagin Lama Yetuja Melo Subare, Lame Mila, Tamamo Zola, San Lama, Yama Soyan at the Bodu Nija Yashi Biran at the Biane, Sajo Lama Yetuja Melo, Tain Duin Yiga Piovare, Esalabiro, Down the Open and a Pata de Ringo Piovame. American and Philippines in Lonija, Bowman Buddha Sea Legion Wego, Nanang and Tapawin in Art Down the Town Journey, Taniladiga, Sardin Labarin, Eddie Sea Legion Mugo, the Yoning and Gat, Dubai Nello, Jinya Tare, Down the Open Levy and Duma, Piloma, Pibarin, Sea Legion Muma, Silly in there, Sidney Mobile, the Ajozi Bowen Bime, Taha, the Yoning and Go, Don't Yavo, Yuera Moho, Pulu, Subare, Akurka, Asian Epatet, the Ring of Piovame. Yamaning and Garuinja Muslim Renet, the Char Lunesuri, Chon Duin Yare, a chair deriha, the Nirja Jima Lani de Dwe, ASEAN Gonzo in the net, Chechen a Yetu, Pieshin Bibu, Luque Ye Sanya, ASEAN Parliament and Mamia Apoe, PPHR Ga, Boruniga Donsole Bare, Ruinja Piatanan, Yamaning and Dringa, Yesamu and Yesure Amine, ASEAN Ganza de Sango, APHR Apuega, Topjan Ladaba. Lunesu, Rohingya, at the OA in Bo. Change out Kaniari at Cheni Riha. Yamaring and Indamaga, ASEAN to Puelone let the sign near Lu. ABHI at Tobian Gemma, Pobia Tavare. Agurka Hong Kong Ringo de Sepivame. Hong Kong Ocho Yemu Yuka Pue Dwe. Lampiam Yebon de Yago. Hong Kong Anavan Riga, Boruniga, Tobian Labare. Eri Lampiam Yebu Ma. Sanapia Downs on the Ludu the Borago, Layomu Machida at Dwe. Sandapia wearing a set yinsan yali melu. Democracy yellow lare a dike and little a madriga three belay bare. Hong Kong ma pramauzo jin, chimba me. Natown to second, you got where ma. Yuicha kayame ocho ye mugu. The yo pimaji a soya lekane gomriga, seize yuicha bo. Longere ne, or go lama, chimba gere. The yo pidu congress party nila ganga, sombia taraba. Eri siganja Hong Kong, lama riboma. Sand up ya worry, Pibuage Bare. Nanga hit the chua, lo shah, do we got all. Hong Kong Ocho Yemuha. The yo pimaji, the sagam, chibi. Hampia, democracy da pitello, pio bare. Egurga, Facebook and better the ring will let Jobia Jema did it. A sharp is a bit, dama.
Lazen internet Facebook Lumukon yet a tomb you do ye dweha. A kunni patama lila adwin. Tamon lia conze jo di shiget elu diabare. Ari tega luye danea conzeha. Facebook go nizin a tomb you nijar elu sobare. Daha manika patama lila batten nesayaga nuncho. Pomo miapia la rapidelu. Facebook comuni yet sinziaru ya diabare. I shot the name young ones on Jungar at Lava Vagamia, Alongo, to Jesu de Mare. ပြီးအပတ်စဉ်စနေနေ့တိုင်းထုတ်လွှင့်နေတဲ့အမှုပညာကမ္ဘာစီစဉ်ကိုပြည်သက်တွေရှုစားရမှာပါ။RFA ဝိုင်းတော်သူမက္ကမာကစီစဉ်တင်ဆက်ထားပါတယ်ရှင်။မင်္ဂလာပါရှင်။အမှုပညာကမ္ဘာစီစဉ်ကကြိုဆိုပါတယ်။ပြင်သစ်နိုင်ငံပဲရစ်မြို့အခြေစိုက်ပဲလစ်စတီတိုကျိုလို့အမည်ရတဲ့ခေတ်ပြိုင်အမှုပညာဖွဲ့ရဲ့ဖိတ်ကြားမှုနဲ့မြန်မာအမှုပညာရှင်အောင်ကိုဟာပဲရစ်မြို့မှာ Artist in Residence အဖြစ်နေထိုင်ရင်အမှုပညာပြလိုက်ကစီစဉ်တင်ဆက်ပြီးတော့လျှို့ဝှက်ကျွန်းစုလို့အမည်ပေးထားတဲ့အမှုပညာပြပွဲတစ်ခုကိုအရှိတောင်အရှာကအမှုပညာရှင်၃၀ကျော်နဲ့အတူပူးပေါင်းတင်ဆက်နေပါတယ်။ ကြားခံရတဲ့အမှုပညာရှင်တွေဟာပဲလစ်စတီတိုကျိုအမှုပညာပြလိုက်မှာဖြစ်စေတခြားသောပူးပေါင်းဆောင်ရွက်သူအဖွဲ့အစည်းတွေစီမှာဖြစ်စေကိုယ်တိုင်ဖန်တီးထားတဲ့အမှုပညာ မြစ်တွေမှာရေတွေခန်းချောက်လာတဲ့အခါမြစ်ကိုမှီပြီးတော့ရက်တရားတဲ့လှေတွေဟာလည်းသိရွက်၆တင်လို့တွန့်လင်းကွေးကောက်ကုန်တဲ့ပြောက်ွက်ကိုဖန်တီးတာဖြစ်တယ်လို့အမှုပညာရှင်အောင်ကိုကပြောပါတယ်။သူဟာမြစ်တွေချင်းချောက်ခံရတဲ့အပေါ်အခြေခံပြီးဖန်တီးတဲ့အမှုပညာပြောက်ွက်တွေကိုအခုပြသနေတဲ့လျှို့ဝှက်ကျွန်းစုပြပွဲအပါအဝင် ဆွန်လ12ရက်နေ့အထိပြသသွားမှာဖြစ်တယ်လို့သိရပါတယ်။ပကြီအောင်ကိုဟာပဲလစ်စတီတိုကျိုခေတ်ပြိုင်အမှုပညာအဖွဲ့ကအာတစ်စ်အင်ရက်ဆီဒန့်အဖြစ်ဖိတ်ကြားခံရတဲ့ပထမဦးဆုံးမြန်မာအမှုပညာရှင်ဖြစ်ပါတယ်ရှင်။အမှုပညာရှင်အောင်စုမင်းရဲ့စိတ်ရွာချသောမိုးစံများလို့အမည်ပေးထားတဲ့အမှုပညာပြပွဲကိုရန်ကုန်မြို့ပန်းစိုးရန်စန်အမှုပညာပြခန်းမှာဧပြီလ19ရက်နေ့ဖြစ်ထားတဲ့ပကြီကား 39ကနေ installation art လို့ခေါ်တဲ့တက်ဆင်မှုအမှုပညာလက်ရာ6ခုကိုပြသခဲ့ပါတယ်။စီရီ6ခုခွဲပြီးရေးဆွဲထားတဲ့သူ့ရဲ့ပကြီကားတွေဟာလှပဆွဲဆောင်မှုထက်အယူအဆအမြင်သဘောတွေကိုအခြေခံရေးဆွဲထားတဲ့အမှုပညာလက်ရာတွေဖြစ်တယ်လို့ပြပွဲလာပရိသတ်တွေကဝေဖန်ကြပါတယ်။လူမှုရေး၊ဘာသာရေး၊လူမျိုးရေး၊တရားစီရင်ရေး၊နိုင်ငံရေး၊စသဖြင့်မြန်မာနိုင်ငံအတွင်းမှာဖြစ်ပေါ်နေတဲ့ပြဿနာတွေအပေါ်ရှုမ
ဒီတစ်ပတ်အတွက်အနုပညာကဘာအစီအစဉ်ကတော့ဒီလောက်ပါပဲရှင်အားလုံးကိုထူးပဲကျေးဇူးတင်ပါတယ် အခုထုတ်လင်းပေးမှာကတော့ RFA ကိုရေးတဲ့စာ ပေးတဲ့စာ အစီအစဉ်ပဲဖြစ်ပါတယ် ကျမတို့ Wine Door သူမက်ကင်ကင် E ကတင်ဆက်ထားပါတယ်ရှင် မင်္ဂလာပါရှင် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကနှစ်ခွန်းဆက်ပါတယ်ဒီတစ်ပတ်အစီအစဉ်မှာအရင်ဦးဆုံးပဲခူးတိုင်းကရင်ဖွင့်လာတာတွေကိုတင်ပြပေးမှာပါပဲခူးတိုင်းဒေသကြီးဒိုင်ဦးမြို့နယ်မော်အင်းကြီးဝါမှာကျိလက်ဒေသဖွံ့ဖြိုးရေးရနေတီဝါလုံးလျှက်စစ်မီရစေဖို့ချပေးတဲ့ဆိုလာပြားတွေကိုမလောက်ငါလို့ဆိုတဲ့အကြောင်းပြချက်နဲ့ဆိုလာပြားတွေချမပေးသေးခင်နှစ်လအလိုအားစပြီးတအိမ်တောင်နှစ်တောင်းနှုန်
အဲ့ဒီငွေတွေကိုတောင်ပေါ်စီရိတ်ဆိုပြီးပကိုးရုံမကကျွန်းပြင်ကလေးစတဲ့တစ်တွေကိုတောကောင်းကိုလက်ငွေပေးခုတ်ခိုင်းတဲ့ကိစ္စမှာအလွဲသုံးစားချထားတာတွေကိုတွေ့မြင်ရတယ်လို့ပဲခြေရွာဥက္ကဋ္ဌနဲ့အစင်မပြေတဲ့သူတွေကိုဆိုလာပြားမပေးရေးတိုင်ဥမျိုးနယ်ကျင်းလက်ဖွံ့ဖြိုးရေးဌာနအရာရှိအပူပေါင်းလှုပ်ဆောင်နေတာတွေကြောင့်ခြေရွာသူရသားတွေမှာဆိုလာပြားတော်လက်ဝယ်မရောက်သေးဘဲနဲ
တရားဝိခေမင်းလာမြို့နယ်ရေးလာတာကိုတင်ပြပေးပါပါမင်းလာမြို့နယ်အတွင်းကဂျပန်ခေတ်မှာဖောက်ထားတဲ့မင်းလာလက်ပဒန်းလမ်းဟာတဲ့အရှေ့18မိုင်လေးဖာလုံးအကွာလောက်အထိနှစ်ပေပက်လက်လောက်ရှိတဲ့ဂဲလုံးကြီးတွေလမ်းပေါ်မှာပြန့်ကျဲနေတဲ့အတွက်ဆိုင်ကယ်တွေစပိန်တွေတွာလာလို့မရအောင်ဖြစ်နေပါတယ်တဲ့အတော်ကိုအခြေအနေဆိုးနေတာပါတဲ့ တောင်ကျုံဘက်ကလမ်းကားတဲ့2014-2015ဘတ်ဂျက်မှာပြင်ပေးခဲ့တာ6လတွင်းမှာပဲပြန်ပြီးပျက်စီးသွားခဲ့တဲ့အတွက်ကျေးလက်ဒေသဦးစီးရဦးဆောင်လုပ်ပါတယ်ဆိုလို့ဦးစီးကိုတင်ပြတာလဲဘာမှလုပ်ပေးတာမရှိသေးပါဘူးတဲ့အခုလဲတရားစလေးစင်းပြိုကျပျက်စီးနေတာကိုပြန်ပြီးမုံမှန်ပြင်ဆင်တာတစ်သားခင်းပြီးအယောင်ဆိုးသားရုံလောက်ပဲရှိပါတယ်တဲ့ အောက်ခြေဖောင်ဒေးရှင်းတွေအကုန်အပ်ပြီးတော့ပြိုနေတာကြောင့်လာမယ့်မိုးရင်းမှာပြည်သူတွေသွားလာရေးအင်မတန်ခက်ခဲမှာကိုစိုးရိမ်နေရပါကြောင်း RFA ရဲ့နေ့တစ်စင်နိုင်ငံတော်ကြီးကဲတွေကိုတင်ပြအပ်ပါသည်ဆိုပြီးရင်ဖွင့်လာပါရရှင်။ကချင်ပြည်နယ်ဘက်ကရင်ဖွင့်လာတာကိုလည်းပြောပြကြပါမယ်။ဖားကဲမြို့နယ်မော်ဒေတာကကြောက်တွင်းမော်မားတဲ့အရင်ကမြန်မာတကောင်းအခု AI ရတနာဆိုပြီးထက်မှန်အမည်ပြောင်းလုပ်ကိုင်နေတဲ့တရုတ်ကုမ္ပဏီကအလုပ်သမားတွေကိုမတရားအလုပ်ဖြုတ်နေပါတယ်တဲ့။ သူတို့စိတ်ကြိုက်မတွေ့တာနဲ့ချက်ချင်းထုတ်လုပ်နေတာပါတဲ့။မူရစ်ဆေးဝါးဆိုရင်လည်းဒီမှာဥပဒေကိုမရှိတော့ပါဘူးတဲ့။ပွဲစည်းတန်းကြီးကိုဖြစ်နေပါတယ်တဲ့။နှိမ်လဲမနှိမ်နေနိုင်ဖြစ်နေပါတယ်တဲ့။မူရစ်ဆေးသုံးဆွဲသူတွေများလာတဲ့အခါမှာရွာမှာရှိတဲ့မျိုးသမီးတွေဆိုလို့ရှိရင်ရေးသွားမချိုးရဲလောက်အောင်ဖြစ်ကြရပါတယ်တဲ့။လုံသားတွေအတွက်လည်းဘေးအန္တရာယ်ကင်းရှင်းစေလိုတဲ့အတွ
Mkwitaan Dedaji Simang Wemyo ne Dwen Jiyuwa Riga ne Simang Wemyo go Sali Si Kiyidwa Riga Tenga Nyo ne Siwe Nga Lugon Sobhi Tiyao go Leze Nong Kao Khandi Baare Re. Lo Gain Ta Yen Na Ye Sara Re Atwe Sali Si Bi Dwa La Niya Re Dita Gain Dwe Gwinnan Dwe Ni Ne Kulo Pe Niya Re Atwe Dole Mijimina Pini Cha Baare Re. Kiyidwa Riga Tenga Kulo Ngwe Jiy Kao Khandi Re Simang We Siwe Uzimuye Loya Dwe Go Re. သက်ဆိုင်ရာကတရှိစီရဲ့RFA နဲ့တဆင့်တင်ပြလိုက်ရပါသည်ဆိုပြီးရင်ဖွင့်လာပါတယ်ရှင်။ရန်ကုန်မြန်ကုန်ကရင်ဖွင့်လာတာကိုလည်းပြောပြကြပါမယ်။မြန်ကုန်အထက်ကနေ့ကျောင်းမှာတဲ့ပြီးခဲ့တဲ့ဆယ်ရက်နေ့ကဆမ်မီဝဲအောင်စင်းတွေထုတ်ပြန်ခဲ့ပါတယ်တဲ့။အထက်ကပြောချင်တာကဆူရစစ်အထမတန်းအောင်စင်းရင်းပါတဲ့။အဲ့ဒီကျောင်းမှာတဲ့အထမတန်းဆမ်မီဝဲဖြစ်ဆိုတဲ့သူ ABC အစ်စ်နဲ့အောင်တဲ့သူက316ယောက်ရှိပါတယ်တဲ့။နေရာနဲ့19ယောက်ကတော့ဆမ်မီဝဲကြပြီးအဲ့ဒီကြတဲ့သူတွေထဲမှာတော်ပါတယ်ဆိုတဲ့ AB အခန်းတွေကကျောင်းသားတွေလည်းပါခဲ့ပါတယ်တဲ့။ကလေးတွေအားလုံးကကျူရှင်မတက်သူတရားမှမရှိကြပါဘူးတဲ့။ကျူရှင်ကတွေဆိုတာကလည်းအနည်းဆုံး3000ကနေ9000အင်ခေါ်တယောက်သေးတင်ရင်ဘာသာတစ်ခုကို9000ပေးနေရတာပါတဲ့။ ဒီလိုကျူရှင်တွေတက်ရက်နဲ့ဆာမီဝဲကြတယ်ဆိုတော့ကလေးတွေကပဲညှင်းလို့လားတင်ကြားတဲ့ဆရာဆရာမတွေကပဲညှင်းလို့လားပညာရေးကိုကညှင်းလို့လားဆိုတာကိုယ်စလဲကြီးတွေတုံ့တက်ဆုံးဖြတ်စီခြင်းပါတယ်တဲ့ဒီဆာမီဝဲကြတဲ့ကလေးတွေပြန်ပြီးဖြေရအောင်မှာဆိုတော့အချိန်တွင်ငွေတွေဘလောက်တောင်မှကုန်မှာလဲဆိုပြီးရှင်းဖွင့်လာပါတယ်ရှင် ဒီတစ်ပတ်RFA ကိုရေးတဲ့စာပေးတဲ့စာစီစဉ်ကိုဒီမြတ်နဲ့ရန်နာခွင့်ပြုပါရှင်ကြည့်ရှုကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးထူးတင်ပါတယ် ကုန်းနဲ့အပီလာစရုပ်ထဘက်အတွက်RFA သတင်းမဂဇင်းစီစဉ်လဲဒီမှာလည်းပြီးဆုံးပါပြီကြည့်ရှုကြရတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်